မြန်မာစစ်တပ်များကတနင်္လာနေ့ပိုက်ခတ်ခဲ့တဲ့တဲ့တင်ခမောင်းစိတ်ကြွရွနွေရမှာရိုဟင်ဂျာများရဲ့နေအိမ်တချို့ကိုအုပ်ချုပ်ရမှုရဲ့အမိန့်ဖြစ်ဖြိုဖျက်ပေးခဲ့ရတဲ့တဲ့တင်။ မောင်တော်မြောက်ပိုင်းမှာနိုင်ငံဝန်ထမ်းတို့ကိုနေကြာဆောင်ရေးများကမြို့ပေါ်သို့လက်စာသွားထုတ်ခွင့်မပေးခဲ့တဲ့တဲ့တင်စားတဲ့တဲ့တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ကျမတီတာထွန်းပါရခိုင်ပြည်နယ်မောင်တော်မြို့နယ်မြောက်ပိုင်းတွင်ဖြစ်ပွားနေတဲ့မြန်မာစစ်တပ်များရဲ့အကြမ်းဖက်မှုမှတိတ်ဆောင်ရင်ဘင်္ဂလားဒေ့ရှ်တို့ထွက်ပြေးနေတဲ့ရိုဟင်ဂျာ၁၄ဦးကိုမြန်မာစစ်တပ်များကတ
मिंगला जी म्यावारुं सले तजी टेमाउ त्वाखेया लुसे उते सोंखेया भी नौठासे उजो ढ़ाया याशीरे लो तिया बारे नाउ बौद्धों से मां पारे दुखा दे ले से उगो माउंडो प्योइस खेंदो खोसां त्वा भी छो नाउ ठाके जाऊं तिया बारे तछा सले तजी हा सिद्धे न्याये पैखे मुंमा ठेजे टेशाउ नाई जाऊं दिदा खेंदो मा तिया बारे शे रखाई पेने माउंडो खेंदो खमाउं से शी เจยั่วอุซุนะซุมะเนอิงตะโชโกอานาบัยมะกะผุ่เผ่คั้นเคจองตะเดนยาชีบาระมองโดขะยันขะมองเซ็งมะจองตะเผ่เจยั่วอุซุเนอองตะเผ่เจยั่วอุซุโรรี่ญุเนอุชุยะมุกะเจยั่วอุชุยะมุมะตะซินอะเม็งเป่บีเรนจาญะเยเนอิงตะโชโกผุ่เผ่คั้นเคจองติตะขันตะอูกะเปียวบาระนวินบาละ 29ရက်နေ့ကတိသခန်စေကုန်းဦးထင်းမှလင်းဦးရဲ့နေအိမ်များကိုလုံးဝဖြုတ်ဖြတ်ခိုင်းခဲ့ပြီးကျန်တဲ့နေအိမ်များကိုသုံးရက်အတွင်းလုံးဝဖြုတ်ဖြတ်ကြရင်အိမ်ရှင်များကိုကျေးရွာအုပ်ချုပ်ရေးမှုရုံးသို့ဆင့်ခေါ်ပြီးအမျိုးမျိုးချင်းချောက်ကအတင်းအဓမ္မဝန်ခံချက်လက်မှတ်ယူထားကြောင်းအဆိုပါဒေသခံကပြောပါတယ်အဆိုပါနေအိမ်များဟာအိမ်ထောင်စုတစ်ခုတွင်နေအိမ်နှလုံးဖြစ်တယ်လို့အကြောင်းပြပြီးမတရား
ပြုလုပ်ခဲ့တဲ့ဆွေတင်စစ်ကာလတွင်ရေးဆွဲခဲ့တဲ့လူနေအိမ်ပြမြေပုံတွင်ထင်းထင်းရှားရှားတင်းရှိတဲ့အိမ်များဖြစ်ပါတယ်။ရိုဟင်ဂျာမွတ်စလင်များရဲ့နေအိမ်များကိုဖြိုဖျက်ဖျက်ဆီးလိုက်လျင်အိုမဲအိမ်မဲဖြစ်သွားပြီးတဖက်နိုင်ငံတို့ထွက်ပြေးသွားအောင်တမင်ပြုလုပ်နေခြင်းဖြစ်ပါတယ်။ရခိုင်ပြည်နယ်မောင်တော်မြို့နယ်မြောက်ပိုင်းရှိကျေးရွာများတွင်နေထိုင်တဲ့နိုင်ငံဝန်ထမ်း
ကျွတ်ပြန်ခိုင်းတယ်လို့သိရပါတယ်အလာတူခမောင်းစိတ်မကြီးချောင်းရွာမှာလက်ရှိအထွေထွေလောက်သားအသက်56နှစ်အရွယ်ဆရာဦးဆလာမတူလာဟာနှဝင်ပါလာ30ရက်နေတွင်မောင်တော်မျိုးပေါ်ရှိပညာရေးမှုရုံးမှလက်စာထုတ်ရန်သွားနေစဉ်ကြံပြေဌာနချုပ်မှနေကြားဆောင်ရေးများကမျိုးပေါ်သို့သွားခွင့်မပေးဘဲကျွတ်ပြန်ခိုင်းတယ်လို့သိရပါတယ်အလာတူခမောင်းစိတ်မကြီးချောင်းရွာမှာ ကျွတ်ရအုပ်ချုပ်ရေးမှုရုံးစရေအသက်56နှစ်အရွယ်ဦးအဒူဆလမ်ကိုလည်းမြို့နယ်အုပ်ချုပ်ရေးမှုရုံးသို့လက်စာထုတ်ရန်သွားနေစဉ်နေကြားဆောင်ရေးများကသွားခွင့်မပေးသဖြင့်အိမ်ပြန်ခဲ့ရကြောင်းဒေသခံတို့ကပြောပါတယ်သူတို့နှုတ်စလုံးဟာရိုဟင်ဂျာလူမျိုးများဖြစ်ကြပြီးအစိုးရဝန်ထမ်းများဖြစ်ကြသော်လည်းနေကြားဆောင်ရေးများကလူမျိုးဘာသာခွဲခြားပြီးတမင်တကာသွားခွင့်မပေးခြင်းဖြစ်တယ်လို့ ဒေသခံများကဝေဖန်ပြောဆိုနေကြပါတယ်သူတို့နှုတ်စလုံးဟာမိမိလက်စာဖြင့်သာစားသောက်နေရသဖြင့်လက်စာမရတာကြောင့်မိသားစုများစားဝတ်နေရေးအခက်အခဲကြုံနေရတယ်လို့လည်းထပ်ပြောပါတယ်